ကဲမြို့မြောင်အားလုံးမင်္ဂလာပါဗျဒီနေ့ခစ်တရဲ့ဂျင်တရင်လေးကိုမြို့မြောင်အားလုံးတည်အောင်ဒီကနေ့ပေါ့ကိုတော်ဟာပြည်သူများတည်အောင်လိုက်လွှင့်ပေးတော့မှာဖြစ်ပါနော်ဒီရင်ကတော့ခစ်တရဲ့ဂျင်တရင်နဲ့နော်ခစ်တရဲ့ဂျင်တရင်လေးနော်ဦးစင်ဒါတွေ့လိုက်ရတဲ့အတွက်ကြောင့်ဦးစင်ခစ်တရဲ့ဂျင်တရင်လေးကိုအားလုံးကိုဒါတည်အောင်ပြောပြောပြောသွားမှာဖြစ်ပါပါနော်ဒီဇင်ဘာ၂ရက်နေ့မှာပေါ့နော်ဒီဇင်ဘာ၂ရက်နေ့မှာခစ်တစ်ကဘလို့ဂျင်တရင်တင်ထားတယ်လဲဆိုတာကိုဒီနေ့ live လွှင့်ဖို့တော့အစီအစဉ်မရှိဥစဉ်လုံးဝမရှိပါဘူးနော်ဒါပေမဲ့ခစ်တစ်ရဲ့တင်ထားတဲ့ကိုကန့်ဒေတာရဲ့ဖြစ်စဉ်လေးပေါ့ဂျင်တရင်လေးကိုပြည်သူများအားလုံးကသိအောင်လို့ ਆ အဲ့ဒီဂျင်တရင်ကိုပြည်သူတွေကဟာဟုတ်ရောဟုတ်ရဲ့ဟာဟုတ်ပါမလားဟာတပ်မတော်ချင်းမြတ်နိုးလူတွေရုံးနေတဲ့သူတွေရှိတယ်ဗျာနော်ကိုကန့်ဒေတာမှာစစ်သားတွေပေါ့နော်ခစ်တစ်ကတင်ထားတာကအသုံးလိုက်ပြုံးလိုက်ဟာတနေရာတဲ့စုပြုံသေးနေတယ်ဆိုတဲ့ဟာကြီးကိုခစ်တစ်ကနေပြည်သူတွေကိုဂျင်းထည့်ထားတဲ့အရာလေးကိုပောက်ကိုတော်ကပြည်သူတွေအမြင်ရှင်းသွားအောင်ဒါတွေဟာတည်နေရလားတမတော်ကလားတမတော်ကစစ်သားတွေလားဆိုတာကိုခစ်နော်ခစ်တယ်လို့ဂျင်းနေတယ်မဟုတ်ဖ ೇನೆ ပောက်ကိုတော်ကကွက်ကွက်ကွန်းကွန်းပြည်သူတွေမြင်အောင်တမတော်ရဲ့အမတ်သားတစိတည်နေအမတ်သားတစိကိုအလုံးတည်အောင်တည်အောင်ပောက်ကိုတော်ကနေမှနော်ခစ်တရဲ့ဂျင်းနေတယ်ကိုဖော်ထုတ်ပေးသွားမှာဖြစ်ပါလေဗျခစ်တရဲ့ဂျင်းနေတယ်ကိုဒီလိုယုံတဲ့သူတွေရဟုတ်လားအဲ့ဒါခစ်တရဲ့ဂျင်းတဲ့ကိုချိုးဦးစင်းတို့တပ်မတော်ချင်းမြတ်တို့တချို့တွေကပြောနေတချို့ဘူပြုတ်တွေပြောတော့မှတချို့ယုံနေရကြဒီနေ့တော့တချို့ဒီနေ့ဦးစင်းတွေ့တယ်ဟာဦးစင်းရဲ့ရှမ်းဘယ်လိုဟုတ်လားအော်ခင်ဗျတော်တော်တုံးနေတူပဲဟာဒီမှာခင်ဗျတက်မှာဘယ်လောက်တာဝန်ထမ်းဆောင်ခဲ့လဲခင်ဗျတို့တက်မှာဟိုက်လိုတနက်ကင်လို့ရရလားခင်ဗျတို့တက်မှာဟဲ့လိုဖက်နဲ့စီးလို့ရရလားတက်မတော်တော်မှပြောနေပြည်သူစစ်တော်မှတင်ကြတနက်နဲ့အဲ့ဒီဘက်မှာကင်ရလားရန်တန်တနက်ကိုကင်လို့မရဘူးပြဆိုမှအဲ့ဒီခါကျမှသူ့ကိုပြတ်လိုက်မှဟာဖုံဖုံပြောတာခုမှဒီတော့တွေးမိတယ်တပည့်တို့ကခင်ဗျားတို့တုံးနောက်လဲတုံးခုလဲတုံးမှာပဲလို့ဟုတ်လားဒါကြောင့်ခင်ဗျားတို့တက်မတော်မှာဟုတ်လားချေခင်ဗျားပြုတ်တာပဲလို့ဟုတ်လားဒီနေ့ဦးစင်းဒါပုံမလင်းလင်းဒါဦးစင်းစကားပြောတဲ့ခါနာမှာအာမနာရဖူးပြာနော်အာမနာရဘူးနော်ဒါအာမနာရံပြောရတဲ့အခါကျတော့အချို့ကြလဲအမှန်ပြောတော့မကြိုက်ဘူးပေါ့ဗျာအမှန်ပြောတော့လက်မခံဘူးပေါ့ဗျာဒါလဲတတ်နိုင်ဘူးပေါ့ဗျာအမှန်ပြောတော့လက်မခံတော့လဲဦးစင်းလဲဘယ်တတ်နိုင်မှာနော်ဦးစင်းကလဲအမှန်တရားကတော့ပြောနေအောင်ပါပဲနော်အဲ့တော့ပြည်သူတွေတချို့ပြည်သူတွေကလည်းယုံမလို့ထင်နေပြန်နော်ဘလို့ရေးထားလဲဆိုတော့ဒီဇင်ရန်ကုန်ဒီဇင်ဘာ2ရက်ပေါ့နော်အခစ်တဲ့အကနေတင်ထားတာကကိုကန်ဒေတာတဲ့ရှင်ရှမ်းတိုက်ပွဲတွေနဲ့စစ်ကောင်စီတိုက်ရင်တိုက်ရင်တစ်ခုလုံးပြုတ်နေတဲ့အထီးတည်ဆုံးခဲ့ကြောင်းကိုတဲ့ MNDAA ပြောရေးဆိုပင်ပုဂ္ဂိုလ်လီကျန်းလားလီကျောင်းဝင်းအဒီဗျူးတဲ့ဘလို့လဲဆိုတော့စစ်ကောင်စီတိုင်ပါရာနဲ့ကန်တန်းစီပြုတ်လိုက်တည်ဆုံးသွားတဲ့ထိုပရိဂိုကိုတဲ့ရန်ကုန်ခစ်တက်ကတဲဒီကရံတွေကြည့်ရှုနေရန်ကုန်ခစ်တက်တဲဒီကရံကြည့်ရှုနေပါလေတဲ့ချမ်းပြည်နယ်မြောက်ဘက်ကိုကလေတားချင်းရှင်ရန်တိုက်ဖို့တစ်စစ်ကောင်စီတိုက်ရိုက်တရင်တစ်ခုလုံးတည်ဆုံးခဲ့တယ်တဲ့ MNDAA ပြောရေးဆိုခွင့်ပုဂ္ဂိုလ်လီချောင်းဝင်အတည်ပြုပါတယ်တဲ့တမ်းများကကိုကန့်ရှိဒေတာဒီဇင်ဘာ1ရက်နေ့နိုင်မင်းရှင်းလင်းလုပ်စဉ်စစ်ကောင်စီတိုက်ရင်တစ်ခုလုံးတွေ့ဆုံပြီးတိုက်ပွဲဖြစ်ပါစစ်ကောင်စီတပ်ဘက်မှာတိုက်ရင်တစ်ခုလုံးနဲ့ဒီလိုတုံးနဲ့တူတွေ့ဆုံတာပေါ့နော်ထိတ်တိုက်တွေ့တာအဲ့မှာစစ်ကောင်စီတပ်ကတိုက်ရင်တစ်ခုလုံးနဲ့တွေ့ွားတာပေါ့နော်တွေ့ွားတာပေါ့နော်တိုက်ပွဲဖြစ်ပါစစ်ကောင်တပ်ကတိုက်ရင်တစ်ခုလုံးကိုတည်ဆုံနေတဲ့ကိုကန်ဒေတာရှင်းဒေတာရှောက်ကန်ရွာအုပ်စုဝါစုရွာစုစာဆိုင်ရွာကြားတဲ့တောင်ကုန်းကိုတဲ့ကျွန်တော်တို့နိုင်မင်းရှင်းလင်းစေထိတိုက်တွေ့တိုက်ပွဲဖြစ်ပြီးအကုန်လုံးရှင်းလင်းနိုင်ခဲ့တာပါတဲ့လူတို့ဘက်ကတယောက်မှမတည်တဲ့တဘောနော်အကုန်လုံးရှင်းလင်းနိုင်ခဲ့တာပါတဲ့နော်အဲ့မှာစစ်ကောင်စီတပ်ဖက်ကတိုက်ရင်တစ်ခုလုံးတည်ဆုံးခဲ့ကြအောင်သိရှိရပါတယ်ကိုသိရှိရပါတယ်တဲ့နော်ဒီကောင်ကတို့ကဒါသိရှိရပါတယ်ဆိုတော့ဒီကောင်ကလိန်နာကိုတို့ကလိန်နာကိုဟုတ်တယ်လို့မမဆောင်းဒေါ်ဒကမဒေါ်ဆောင်းပြောတယ်လို့ဟုတ်လားဟုတ်တယ်လို့မဟုတ်တယ်လို့နဲတဲ့ဒါရေးစားထားခဲ့ဘူးတယ်လို့မထားခဲ့ဘူးတယ်လို့နဲဖြစ်နေဟုတ်လားဆောင်းဝင်လာပြီဆိုတော့ဟုတ်လားဒါသူ့ဒီနေရာမှာသူ့စကားတော်တော်အတုံးတယ်တာနော်အခုလည်းဟုတ်တယ်လို့မဟုတ်တယ်လို့ဆိုတာဟုတ်လားကိုကန်ဒေတာရှင်ဒေတာကအောက်စုပေါ့ဗျာတဲ့ရန်ကုန်ခစ်တက်ကရရှိထားတဲ့ဘီတို့ဖန်တူကစစ်ကောင်စီတက်ရာကနန်းရာကနန်းနှီးပါတဲ့တောင်ကုန်းဘေးလမ်းဘေးတွင်အစုလိုက်ပြုံးလိုက်တည်ဆုံးခဲ့ကြအောင်ကိုတဲ့ရန်ကုန်ခစ်တက်တတိကရန်ကြီးရှုတိုင်ပါဒီတဲ့နော်တတိကရန်မှာလည်းခင်ဗျားတို့ကြီးရှုလို့ရအောင်နော်သူကဒီပုံလေးတွေနဲ့တင်ထားတယ်ဗျာနော်ဒီပုံလေးတွေနဲ့သူကဒီလိုတင်ထားတယ်ဗျာနော်ဒီပုံလေးတွေနဲ့တင်ထားတယ်နော်အဲ့ဒါကိုဦးစင်းကဒီပုံလေးတွေကိုအထောက်အထားပြန်ပြမယ်နော်ခစ်တက်ကဒီလိုတရင်လေးနဲ့ပြည်သူကိုဂျင်းထည့်ထားတာဗျာနော်ပြည်သူကိုမိုင်းတိုက်ထားပါဗောနော်ပြောရရင်စိတ်တပိုင်းဆိုင်ရာပေါ့နော်ဟောတကယ်ပဲတက်ကဒီလိုကြီးပဲဖြစ်နေပြီလားဟာတက်ကတကယ်ပဲဒီလိုကြီးပဲတည်နေပြီလားဆိုတဲ့ပုံစံမျိုးကိုဒါပုံဖော်ထားခြင်းဖြစ်တယ်ဗျာနော်ဒါလေးကိုဥစဉ်ကနေမှာအလုံးပုံဖော်ထားတဲ့အရာလေးကိုဥစဉ်ကနေမှာဒါပြမလို့ပါဗျာနော်
ဥစဉ်ကတော့ဒါဘယ်ရပဲဖြစ်ဖြစ်ဥစဉ်ကတော့အထောက်အထားခိုင်ခိုင်လုံလုံနဲ့ပြပေးမှာဖြစ်ပါတယ်ပဲနော်ဒါစောစောကသူတို့ပြတဲ့စစ်တပ်ကတဲ့စစ်တပ်မှာအဲ့လိုတဏှတ်ရှိတယ်လားစစ်တပ်မှာထုတ်တဲ့တဏှတ်တိုင်းကအမှန်အတားမပါဘူးလားနော်သူတို့ပြထားတဲ့ဟာကိုနော်ဥစဉ်ကနေမှတပုံချင်းပြထားတာနော်မဘောင်းမီလည်းတရားကြည့်လိုက်ပါနော်ဘောင်းမီလည်းတရားကြည့်လိုက်ပါဖဏတ်ကရောစစ်တပ်မှာခြေတန်းမှာစစ်သားတွေကအဲ့လိုဖဏတ်စီးလို့ရရလားတရားကြည့်နော်တရားကြည့်နော်သူတို့ခစ်တက်ကပြည်သူကိုကျင်းထဲထားတာကိုဦးစင်းကပြနေခြင်းဖြစ်တယ်နော်အဲ့လိုဖဏတ်ကြည့်လားနော်သောသောကဒီနေတဲ့ပုံဦးစင်းကဒါပြထားပြီးခြင်းဖြစ်တယ်နော်ကျင်းထဲထားတဲ့အရာကြီးကိုပြထားခြင်းဖြစ်တယ်နော်ဒီမှာကျင်းထဲထားတဲ့အရာကြီးကိုဦးစင်းကပြထားခြင်းဖြစ်တယ်ခစ်တက်ကပြည်သူကိုကျင်းထဲတာကိုပိုင်အောင်မထည့်ဘူးပြန်နော်ကဲနော်တက်ကတဏ္ဍကိုအဲ့မှာစစ်တက်ပြည်သူစစ်ကိန်းတဲ့တဏ္ဍပြပြည်သူအဲ့ဘက်မှာနော်လောက်ကိုင်းတို့ဘက်မှာလူတို့ပြောတဲ့လောက်ကိုင်းတို့ဘက်မှာစစ်တက်ကိုကန်တို့ဘက်ဒီမှာနော်စစ်တက်တို့ဒါပြည်သူစစ်တို့ကိုင်းတဲ့တဏ္ဍပြအစုလိုက်အပြုံလိုက်ဒီလေဆိုပြီးမှဒါခစ်တက်ကနေမှဒါလိန်ထားတဲ့ຢာကိုပောက်ကိုတော့ကနေဒါပြပေးချင်းဖြစ်ပါအောင်เนาะပြပေးချင်းဖြစ်ပါတယ်ဗျစစ်တပ်မှာအဲ့လိုတဏ္ဍမျိုးမရှိတယ်လို့အဲ့လိုဖဏတ်လဲစစ်တပ်မှာစီးလို့မရဘူးဗျပြည်သူစစ်တောင်မှဒါအဲ့ဘက်ကပြည်သူစစ်တောင်စီးလို့မရပါဘူးဗျเนาะလို့ကတော့စစ်ကောင်စီတက်ကားတဲ့စစ်သားတွေတရားတွေတော့စစ်သားတွေမှာအဲ့လိုဖဏတ်ကိုစီးလို့မရပါဘူးဗျရှည်တန်းမှာလဲเนาะတဏ္ဍရဲ့အနေထားကိုလည်းကြည့်လိုက်ပါတက်ကတဏ္ဍလားတက်ကဘောင်းမီလားတက်ကဖဏတ်လားဆိုတာကိုနော်တကယ်တော့အဲ့ဒီအလောင်းတွေကဘဒူအလောင်းတွေလဲဆိုတာကိုနော်အဲ့တော့နော်ဒီဇင်ဘာနေ့ရက်နေ့မှာ DNA LNA ပေါ့ဗျာနော်အဲ့ဒီတက်ကဒီအဲ့မှာထိတွေ့မှုဖြစ်တဲ့အချိန်မှာတရက်နေ့ကလေးရကိုရှုမကောင်းမြင်မကောင်းအပုံလိုက်အသုံးလိုက်အတိတ်လိုက်တွေနေတာတွေကတော့မြောင်များစွာပါပဲနော်အဲ့ဒါကိုတော်တော်များများအဲ့ဘက်မှာရှိတဲ့တော်တော်များများတွေကဟိုဟာပေါ့ပြောရလို့ရှိရင်တော့စိတ်တဲ့ပိုင်းဆိုင်ရာတွေကတားကြီးကြသွားပြီเนาะဒီကောင်တွေကဒီဒီလိုခစ်တက်ကတင်ထားတဲ့ခါမှာတော့ဗိဖဏတ်ကိုဒီလိုဖြုတ်ဖဏတ်ကိုသုံးသောဥစဉ်ပြထားတာเนาะဖဏတ်ကိုဒီလိုဖြောက်ထားတာကြာเนาะသုံးသောပြထားတဲ့တပ်ပုံဥစဉ်ကနေမှာအဲ့ဘက်ကလောင်းနေရဥစဉ်စီကိုငကိုကလေးကရောက်နေတာကြာเนาะဒီတည်းနေနေဒီလိုအတုံးလိုက်အတက်လိုက်တဲ့အလောင်းတွေကဥစဉ်စီကိုရောက်နေတယ်ခစ်တက်စီကနောက်မှရောက်ပုံကြပါတယ်ဗျာเนาะခစ်တက်ကအဲ့ဒါကိုယူပြီးမှဒီလိုပြည်သူတွေကိုဒီရှမ်းပြည်နယ်မြောက်ပိုင်းဒီလောက်ကိုကောက်ကတော့ဒီဘက်အတေမှာကအတုံးလိုက်အတက်လိုက်ဒီဒီနေဒီတိရစ္ဆာန်တွေမောင်များစွာတည်နေတဲ့အရာတွေကိုတော်တော်များများကလည်းစိတ်သက်ပိုင်းဆိုင်ရာကြာသွားပြီ။တမတော်ဟာဒီဇင်ဘာလတရက်နေ့ကတည်းကတရက်နေ့ည12နာရီကျော်ပြီလားဆိုတာနဲ့အတုံးလိုက်တယ်သူတို့ဒီလက်နဲ့တော်တော်များများနဲ့ပေါ့ဗျာရှိတဲ့နေရာတွေကို90 90 90ပဲမင်းတို့တကယ်လို့တက်စခန်းနေရှိတယ်တက်စခန်းဆိုတာ15ရောက်ရောက်20စိတ်လောက်ပဲရှိတာဒီကုန်းဒေတာတွေမတာဝန်ရနော်ဒီဥစဉ်တို့ကချင်းပြည်နယ်ပဲဆိုရဲ15ရောက်ရောက်20လောက်ပဲသူတို့အပေါ်မှာဒီလိုဝါးနေတယ်ဝါးထားအဲ့ဒီမှာနောက်ပြန်ဆိုခိုင်းတယ်မင်းတို့9မိုင်အကွာနောက်ဆုတ်9မိုင်အကွာနောက်ဆုတ်လိုက်သူတို့အလံမြူထောင်းလဲမင်းတို့နောက်ဆုတ်နောက်ဆုတ်ထားလိုက်အဲ့မှာသူတို့တွေဟာကျွန်တော်တို့ဘယ်ကုန်းကိုတိတ်လိုက်ပါပြီဘယ်ကုန်းကိုတိတ်လိုက်ပါပြီဘယ်ကုန်းကိုရလိုက်ပါပြီဟာတက်တရအလံမြူထောင်းပြီးမှအလံမြူထောင်းပြီးမှသူတို့တွေနောက်ဆုတ်သွားပါတယ်ကျွန်တော်တို့ဘယ်နှကောင်ဖမ်းသွားပါဘယ်နှခုဖမ်းသွားပါတယ်တက်တရအလုံးဟာတိုက်ရင်မှုကအစားဟာအလင်းဝင်ပါတယ်အလံမြူထောင်းပါတယ်ဆိုပြီးမှနော်ဟုတ်လားအဲ့လိုတွေပေါ့နော်အဲ့လိုတွေဝါရတွေဖြန့်တာပေါ့နော်အဲ့မဲ့ဒီစမတရဲ့နေ့12နာရီလဲကျော်ရောဟုတ်လားလူတို့လူမှလူတို့တိတ်ထားတဲ့အလိုင်းမူထောင်းတဲ့နေရာတို့တက်ကဒသိန်းသိန်းနဲ့ချပြီးဒသိန်းသိန်းနဲ့ပြစ်ပြီးဟုတ်လားအဲ့မဲ့ဒီနေ့ဒီစမတရဲ့နေ့ဆိုလို့ရှိရင်အလုံးမထင်မှတ်ထားတဲ့သူတို့တုံးတဲ့တရုတ်ထုတ်ဒုံးတွေပေါ့ဗျာဒုံးတွေပေါ့နော်အဲ့တရုတ်ထုတ်ဒုံးတွေကိုရိုရှားဗတ်ဖြစ်တဲ့ဒီလက်နက်တွေနဲ့ခင်ဗျားတို့ပြစ်လိုက်ထားဆိုလဲအလုံးလိုင်းပေါ်မှာလဲတွေးလောက်ပြီးထင်ပါနော်အခုသူတို့တွေကတော့ဒါမျိုးမျိုးအော်ကြီးပေါ့ဗျာအာတမတော်ကနေမပေါ်အင်းကအလွင်အကျွင်တုံးပြီးမှဆိုပြီးမှဟုတ်လားဒုံးဝင်ပြည့်တဲ့လက်နဲ့ဒီမမြင်ဘူးရင်ကြည့်သွားလိုက်နော်လူတို့တရုတ်ထုတ်အုံလေးတွေကိုပြစ်လိုက်တဲ့ဟာတွေနော်တပည့်တော်စီမှာအဲ့ဒီပုံတွေရှိပါတယ်ခင်ဗျာတဲ့ဟုတ်ကဲ့ဗျာဒကာကြီးသူတို့တွေကလည်းဒါဂျင်းထဲတာကိုဂျင်းပြီးမှဆိုလို့ဥစဉ်ကနေမှခစ်တက်ကတင်ထားတဲ့ပုံနဲ့ခစ်တက်ကဒီဥစဉ်စီမှာရှိတဲ့ပုံတွေနဲ့တပုံနဲ့ဆိုတာကိုခစ်တက်ကဒါတွေကိုစစ်တက်ကပါစစ်ကောင်စီပါတက်ကပါဆိုပြီးမှဗျာသူတို့ကဟုတ်လားစစ်သားတွေဒီလိုပြောနေတဲ့နေရာတက်မှာတရားလောက်တွေပါတယ်ထိတ်တိုက်တွေ့တယ်ဗျာဥမာကျန်တာတွေမပြောနေပါနည်းနည်းလေးစဉ်းစားကြည့်လိုက်သူတို့ပြောတဲ့ရေးထားတဲ့ထိတ်တိုက်တွေ့တယ်တဲ့
ထိတ်တက်တွေ့မှာနာမည်ရှင်းတဲ့ထိတ်တက်တွေ့တဲ့ခါမှာတဲ့စစ်သားတရားကျော်လုံးလူတွေကပြစ်တက်လိုက်တဲ့ဟာစစ်သားတရားပိုင်တဲ့ကျော်တွေလားစစ်သားရဲ့လက်ထက်မှာကင်ထားတဲ့ဟာတဲ့ဒရောင်တို့တနတ်တွေမဟုတ်ဘူးသူမိတနတ်တွေမဟုတ်ဘူးကဲဟုတ်လားသူမိတနတ်တွေဒရောင်တို့တနတ်တွေပြစ်လိုက်လို့ချင်းဂျမ်းဖြစ်နေတဲ့တနတ်တွေမဟုတ်ဘူးအခုတနတ်အခုလက်ရှိဒီဇင်ဘာတရနေ့ရဲ့ကြေရနဲ့ချပစ်တဲ့တနတ်တွေရကဲဟမ်နေနေပါယုတ်တိရှိအောင်ရေးပဲဟာကျွန်တော်စစ်ကောင်စစ်ဘက်ကတရားလောက်ကြာသွားတယ်ကျွန်တော်တို့ဘက်ကရန်သူကတော့အာ10ယောက်လောက်ဒဏ်10ယောက်လောက်ဒဏ်ထိသွားပြီးမှ3ယောက်ကြာခဲ့ပါလားအထာတာမှဟုတ်တော့လို့ရှိုံမယ်အခုကလူတို့ဘက်ကကြတယ်တယောက်မှမတည်ပဲနဲ့ဟုတ်လားတယောက်မှမတည်ပဲကြည်ပြီးသမားတွေလာထင်ရတယ်ဗျတယောက်မှမတည်ပဲနဲ့စစ်ကောင်စစ်ဘက်ကတက်ကပဲလူတို့ပြောပုံရတရားလောက်နေတယ်ပေါ့ဘုသူတို့တက်မတော်ဘက်ကပဲပေါ့နော်တရားလောက်နေတယ်ဆိုတဲ့ပုံစံမျိုးကိုပြည်သူကိုဂျင်းထည့်ထားတာအဲ့ဒါကိုအဲ့ဒီဂျင်းကိုယုံတဲ့နတော်ဘင်းတော့ရှိသေးတာဗျကဲဒီနေ့မေးတယ်ဟာရှင်ဘုရားတဲ့မြောက်ဝတီကောကရိတ်မှာဖះရတယ်ကောကရိတ်မှာချင်းပြသိမ့်လိုက်ပြီဆိုချလိုက်ပြီဆိုတဲ့ကအဲ့ကောကရိတ်မှာအလောင်းနေခုရှိသေးတယ်ကဲကောကရိတ်မြည်ကျူကိုတိတ်သွားရင်နိုင်မဆိုတော့နောက်ထပ်တပတ်လောက်စောင့်ကြည့်ဦးနော်ကောကရိတ်မှာနောက်ဆုံးတက်မတော်ကအေးစစ်စစ်လေးနဲ့အငိမ့်စရားနဲ့သူ့ဟာကိုလှုပ်သွားလိုက်မယ်နော်အဲ့မှာသူတို့ချင်းချင်းငေးနေယူကသူတို့ချင်းချင်းနေယူခေါင်းဆောင်ပိုင်းနဲ့ဂရင်းတို့အဖွဲ့နဲ့ချင်းချင်းဟုတ်လားဟိုမာဝီလာဘာဝီလာစစ်ကြောင်းဟုတ်လားသိပြီဒေဗီဒေဗီတူနော်အတိတ်နမိတ်ကကိုမကောင်းဘူးလေဗျာဟာတမန်တော်ကောင်းနေခိုင်ခိုင်ဒီလိုဒီလိုပုံစံမျိုးနေရဆိုပုံစံမျိုးတွေပြောတာလေဗျာနောက်တစ်ယောက်သူအဲ့မဲ့တနက်ကြီးထီမှန်တော့တာပဲသူအကောင်းကြီးရှိရွာတဲ့ဘာရှိပါဆိုမှန်တာအကောင်းကြီးရှိလို့ရှိရင်ပုံပြလေဗျာငါကပုံဟောင်းကြီးတွေမပြနဲ့လေဗျာနော်ငါကပြလေဗျာအဲအဲ့ဒါကိုချို့ကဥသိင်းကြီးဒါဟုတ်လားဗျာတဲ့ဒါကိုကဘက်မှာဒီလိုဒီလိုဘက်ဒီမှာတင်းနေတာတဲ့တခါတည်းအေးမေးတဲ့လူတွေငသုံးအားတွေကိုမေးရတာကိုတခါတည်းဖြေရတာကိုဦးစင်းရဲ့ဖြေတာလဲဦးစင်းရဲ့အမာပဲကဲဒီပုံနေဒီပုံနေဒီလောက်လိုက်မှမဘလူပြနေရဒီပုံနေဒီပုံနေကိုလက်နဲ့ကြည့်ကြည့်လို့တချို့လားတတ်မတော်ကလေနဲ့တွေးလို့ဟိုမှာဘောလေနဲ့ချက်ဒီလက်နဲ့ကြည့်နေနေရအတိကျကွက်တီပြစ်လို့အတုံးလိုက်အတိလိုက်တင်းနေတဲ့ຢာတွေဟိုမှာစိတ်သက်ပန်းဆိုင်ရတဲ့ကျွင်းတာတွေအိုးမအေးရအေးရကောင်းနေထိုးကြွေခမ်းတာလေအေးရခိုင်ပြည်နယ်မှာလေရခိုင်ပြည်သူတွေအေးရောက်ဒုက္ခရောက်အာအေးတွေမကပဲနဲ့အေးရလူငယ်မှန်တယ်ဗျရခိုင်လူငယ်တွေမှန်တယ်ဗျဒီတိရိစ္ဆာန်နှစ်ကောင်စီကိုပို့ပေးလို့တေးရတာကတမျိုးဥမာထွင်းမြဲနေအကြီးအကျယ်စိတ်တက်ကြနေတဲ့အရာတွေဟုတ်လားငါတော့ခံလိုက်ရပြီငါတော့ဂျင်းကြီးကြီးထက်ခံလိုက်ရပြီငါတော့ဂျင်းကြီးကြီးကျွေးခံလိုက်ရပြီဆိုပြီးဥမာထွင်းမြဲနေကိုကိုကိုတက်ချင်နေအောင်စိတ်တက်ကြနေရကြတော့ခင်ဗျားတို့ကတရားမှမသိကြအောင်ကဲဟာခွင်မော်ဘာလို့အမှန်မတိဖြစ်သွားရေဟိုမှာခွင်မော်ဘာလို့အမှန်ဖြစ်သွားရေဟာ KAI ဌာနချုပ်ပြဖြစ်သွားပြီသူတို့တွေဘာလို့လို့ဘာခံရမှန်မတိဖြစ်သွားရေဟာဒီချိန်မှလည်းတမတော်ကငိမ့်ချိုင်းမှလက်ခံမှာမဟုတ်တော့ဘူးလဲငိမ့်ချိုင်းမှလက်ငိမ့်ချိုင်းစကားတွေပြောလာလိုက်မယ်ဘယ်နိုင်ငံညှူပေါက်ဖို့ကြီးရတယ်ညီမလာထိုင်းဝဘဒူဝပြီမှအာမလုပ်ပါနဲ့ရက်ပါတော့စေပွဲတွေရက်ပြည်သူတွေလာလိုက်မယ်စေပွဲတွေရက်ပြည်သူတွေထိနာလိုက်ပါပြီတမတော်လက်မတော်ကနေအခုမှဟောလာအာဘာတက်လူငွေတွေနဲ့ဘယ်လက်တွေနဲ့ဘယ်ဟာကြီးနဲ့ကြားကြိုက်ပါတယ်ဆိုမှအပေါက်ကလေးနဲ့လာလို့မေးလို့ဖြစ်မနေဘူးလားကြားကြိုက်ပါတယ်ဆိုမှအပေါက်ကလေးနဲ့လာဖြစ်နေပါရဲ့ဟုတ်လားတနတ်နဲ့ပြစ်ပါတယ်ဆိုမှလက်နဲ့နဲ့စစ်ဖြစ်ပါတယ်ပြစ်ပါတယ်ဆိုမှပဲလက်နဲ့ကြည့်တုံးလို့အတုံးရင်လုံးရင်းနေပြီမင်းတို့ပဲတက်မတော်စစ်ပြက်နေပြီဆိုတက်မတော်ပြိုခွဲနေပြီဆိုအစစ်သားတွေဖျို့ပြက်ဖြစ်နေစစ်သားတွေစိတ်တက်ကြပြီးပြည့်တဲ့သူကပြည့်ဆိုအလင်းဝင်ဝင်တဲ့သူကဝင်အလိုက်မထောင်းတဲ့သူကထောင်းဆိုအဲ့တန်ဆက်អော်လေအဲ့တန်ဆက်ပြောကြလေအခုမှတက်မတော်ကအလုံးရင်းနဲ့ခြားတယ်လက်နဲ့ကြီးတွေနဲ့ခြားတယ်အစိမ့်ငွေတွေနဲ့ခြားတယ်လင်းနေနဲ့အလုံးရင်းတုံးပြီးမှခြားတယ်ပြည်သူတွေကိုတတ်တယ်ဆိုပြီးမှခွေးပစက်ကနေနတ်စကအရန်ထွက်တာပဲเนาะအရန်ဖာကြတာဖာနေနေဖာတိတ်ခါကြတယ်ကဲเนาะအပြည့်တန်စာရင်းနဲ့နိုင်ပြည့်တန်စာတွေကတိတ်ခါကြတယ်အဲ့ကောင်နဲ့နိုင်เนาะခါလေးရိုင်းနေလို့တော့မထင်ပါနဲ့เนาะခါလေဒုဒုံလာပါစာရုပ်ရင်းကြမ်းတမ်းတဲ့စကလုံးတွေပေါက်ကိုတော့ပြောပြီးဟုတ်ပြီဗျာပါစအဘတင့်အခမ်းကြီးကိုဦးစင်းကပြောတယ်ခါကြထီထီမိမိကိုပြောမှလူတို့တွေကတိမှာဗျာနော်ဂျင်းထဲခံရတဲ့ပြည်သူတွေကလည်းအဲ့လိုထီထီမိမိကိုပြောမှကိုတိမှာဗျာနော်ဦးစင်းကလည်းမှန်တဲ့ထင်လို့ရှိရင်တော့ဒါဦးစင်းတို့ကပြောတာပဲဦးစင်းတို့ကခုလိုလိုက်လို့နဲ့တရင်တွေတိတိကျကျပြောတယ်ဆိုတာကစစ်မြေပြင်ပေါ်မှာဖြစ်နေတဲ့အရာတွေပုံဖို့တရင်အမှန်ဖို့အကုန်လုံးဦးစင်းတို့ဟုတ်လားအဲ့ဗျမဟုတ်လားတာမွန်ညင်ဘက်မှာဆိုလို့ရှိရင်လည်းဦးစင်းတို့ဟုတ်လားတကာပြည်သူစစ်တွေရှိတယ်ဦးစင်းတို့ဟုတ်လားဒီမှာကိုတကားတွေရှိတယ်တက်မတော်ဘက်မှာဆိုလည်းကိုနဲ့ယင်းကြီးတဲ့တကားတွေရှိတယ်ဦးစင်းတို့ကအဲ့လိုအထောက်အထားနေမီဒေတာအထောက်အထားခိုင်ခိုင်လုံလုံနဲ့ပုံနဲ့တကွာချပြတာတခါတလေဦးစင်းတို့ကဒီပုံတွေကိုဘာကြောင့်မတင်တာလဲဒီတေတဲ့ဟာခြေတော်လေးတွေမှာမျက်နှာတွေဘာလို့မပြတာတကယ်လို့ဦးစင်းတို့ကဒီအလောင်းနေပုံတွေကိုထက်ခါထက်ခါပြဖိဖို့ကြည့်ရဦးစင်းကိုပိတ်သွားလိုက်မယ်ဟုတ်ပြီအခုပောက်ကိုတော့ကောဟိုဘက်ကဗမာလူပောက်ကိုတော့ကော
တနည်းအားဖြင့်နှစ်ရက်ပဲပွင့်တယ်ဒါလိုက်လို့မရဘူး။ဟောနောက်နေ့ဦးစင်းကတင်လိုက်တယ်ဆက်ပြီးမှ29ရက်ရက်30ပိတ်ပြန်ရော့ကဲ။ဧကတတားတွေကိုကြည်စားစစ်တာအဖြစ်တဲ့ခေါ်ဆောင်ညွန့်လဝါရိုက်ပြီးလှူစားနေပါတယ်ခင်ဗျာတဲ့။ဒါရီဆိုငကောကပေါ့နော်စစ်ခေါ်လို့တိုက်ပွဲမျောတဲ့နော်ဒါဆိုသခိုင်းထဲမှာနော်ကလေးတွေကိုအတုံးချတယ်ကလေးတွေကိုအတုံးချပြီးခြေတန်းတင်တယ်အခုဟလာမနေ့က10မှာဖြစ်သွားတယ်ကဲဘသူတွေတည်တယ်လဲအတုံးလိုက်ဦးလိုက်ဟမ်အဲ့မတူတူက10မှာတည်လိုက်တာဟုတ်လားဒီ10မှာတည်ရဲ့နေဟိုဘက်ဘက်ဟလာ28ရဲ့နေရနေဖြစ်လိုက်တယ်အဲ့မှာ3လိုက်တည်လိုက်ဒီနေ့ဒီချိန်10အတန်မကြတော့ဘူး10အတန်မကြတော့ဘူးသခိုင်းတိုင်းမှာဆိုလို့ရှိရင်ဟောအခုဆိုအတုံးလိုက်ပဓာတ်တည်တချို့ပဓာတ်တည်ရလဲဟုတ်လားပြေးတဲ့ပြေးရပြေးတဲ့ခါပြေးပြေးတဲ့သူကပြေးဟွာဟွာဝင်တဲ့တော့ဖန်ခံတဲ့ဗရက်ကဖန်ခံသူတို့တွေကခြာနှင်းခံတာခြာကျွေးခံမှတိနေပြီလေ NUG ကအတုံးချုံနေမကဘူးသူတို့မှာ NUG ကအတုံးတက်တဲ့ချုံနေမကဘဲနဲ့ဒီတိရစ္ဆာန်တုံးကောင်အေအေတို့ဒီဝကရန်အေတို့ DNA တို့ကပါဒီဗရက်တွေကိုအတုံးချပါတာနော်ဗရက်တွေကိုဟိုနဂါဆိုတဲ့ဟိုအတော့နဂါလည်းသူဟာကိုဒဇင်ထောင်းနဲ့ဒဇင်ထောင်းတော့သူခင်ဗျာအာကိုရမရှိဟိုက်မယ်ကင်းနီကိုပြေကတ်အကင်းနီရဲလည်းခုနဂါအဖွဲနဂါသေးရလားရှင်လားမတိရဘူးနော်အမှနဂါသေးရလားရှင်လားမတိရဘူးနဂါအဖွဲလည်းဟုတ်လားအကုန်လုံးပတ်ခါအကုန်လုံးအမှသူတို့တွေဥကြပေါက်နေရသူတို့တွေသူတို့ချင်းချင်းပဲချနေကြတာကဲဂျားတွေကတော့ဥစဉ်ကငကိုကလေးကဒီစကားတွေကိုပြောခဲ့တယ်မခွေးတဲ့စကိုင်းတိုင်းဆိုတာကတကယ်ဗာရာကြီးကိုက်ဆိုင်တဲ့နေရာတွေတန်ခါကိုအရန်ကြည်ညိုတဲ့နေရာတွေကြောင်းကံဖျားတောင်ကညာသူညာသားတွေကဟောလာဖဏတ်မစည်းဝဲနဲ့ကြောင်းနဲ့ဝင်ဆွင့်ကြိုင်လေးပါလေးနဲ့ဥစ္စာရင်ကျင်းမှုဒီတဲ့လေးကိုငကိုကလေးကပြောခဲ့တယ်အခုကဒီ NUG ရဲ့ရုံမှမှုကြောင့် NUG မှာခေါင်းဆောင်တဲ့သူအများစုကခရိယန်တွေများတယ်ဒလိုဥစဉ်အကျိုးကြောင်းတွေပြောခဲ့တယ်ရှင်းပြခဲ့တယ်နောက်ဗဒတ်တရားကိုအခုမိပါလဲမိပါမှမသိဆရာဆရာမှမသိတန်ခါတန်ခါမသိသူတို့တွေကာလနာတည်ခြင်းဆုံးနဲ့တည်ကြမှာပဲအခုဗဒတ်တွေသူတို့ဘာနဲ့နော်တည်ခြင်းဆုံးနဲ့တည်ကြတာပဲလေဗျာကဲ10ရ900 800ဟုတ်ပါလေဗျ10မှာ900 800ကြာဒါသေးပါလေဗျနော်တော်တော်များများဒဏ်ရာရတဲ့တူတွေရောပါတယ်မြူးမကခုထီတောင်မှာ10ဘက်မှာတချို့အလောင်းတွေကမကြခင်မှာတော့ဒီအလောင်းတွေကိုဘယ်သူတွေတက်မတော်ပါပဲဒါမီးရှို့ပေးရမယ်ထင်တယ်ဗျပြည်သူတွေအတွက်နော်အလောင်းတွေကိုဒီနေ့ဒီချိန်ဒီတော့ဒီအလောင်းတွေတော့မှတချို့မကောက်နိုင်ဘူးနော်ဒီဗဒတ်တွေတို့မီးရှို့တဲ့အလောင်းတောင်မှဒါ200ကျော်တယ်ဗျနော်200ကျော်တဲ့200တော့တို့ဆွဲထားတဲ့အလောင်းတောင်မှ200ကျော်တယ်ဒါတော်တော်များများဒါမနေ့ကတနေ့ပဲတို့မီးရှို့တဲ့အားဒီနော်အလုံးလဲမြင်ရမယ်ထင်ပါလေဗျနော်ဒါရီယာတကယ်တမ်းကျတက်ကတက်ထားဟုတ်ပေါ့တက်ကချတာမဟုတ် NUG နဲ့တိုင်မြောက်တုံးကောင်ရဲ့ဒီမြောက်တုံးကောင်ရဲ့ခေါင်းဆောင်ပိုင်းနဲ့ပေါ့ဗျာ NUG တို့ရဲ့ဒီအညာတို့အညာရလူငယ်တွေပေါ့နော်အေကလေးအေလူငယ်တွေဟောလား KI ကချင်းလူငယ်တိုင်းရင်းသားလူငယ်တွေကိုဆေးကျွေးပြီးမှဒါမဖြစ်နိုင်တဲ့အရာကြီးကိုဒါဝင်ခိုင်းတဲ့တဘောပါပဲမဖြစ်နိုင်တဲ့အရာကြီးတွားမဒီတက်ခွင့်နဲ့ဝင်တည်ချင်းဆိုးနဲ့တေးကြဆိုပြီးမှနော်အဲ့မှာနောက်မှပြည်သူတွေလို့ပြည်သူတွေလို့អော်လို့မရတော့ဘူးเนาะកបោလည်းជិះထက်လို့မရတော့កបោလည်းលែងလို့မရတော့ဘူးអនីយជីလည်းបែနိုင်ငံမှာអតិបានပြုတော့ဘူးเนาะဒါအလုံးလဲဒါအမြင်ရှင်းအောင်ဥစဉ်ကဒါပြောပြနေခြင်းမဟုတ်ဘူးเนาะသိနေတာကိုဝမ်းမြောက်ဝမ်းသာလို့ပြောနေခြင်းမဟုတ်ဘူးเนาะဒါခិតတရဲ့ဂျင်းတဲ့နေကဒါတွေဆိုလို့ရှိရင်ခិតတတို့ကမတင်ဘူးเนาะစောစောကသူတို့ DNA ရဲ့လူတွေတည်တယ်ဒီတဲ့ရတယ်ချွတ်ချင်းများကျွန်တော်တို့ဒီတက်ကတကယ်နေမှာတော့ဒီလိုစစ်ကောင်စီဒီလိုပြောတဲ့စစ်ကောင်စီတက်နဲ့မအလားတက်နဲ့တွေ့တယ်ပေါ့နော်
တွေးလို့ကျွန်တော်တို့ကနေပြောနိုင်ငံတိုင်းပြည်အတွက်အသက်ပေးဆွံ့သွားပါဘာကြီးဒေါ်လာကြီးအတွက်ဟာဘာအတွက်ဘာကြောင့်ရင်းရင်တော့မှနည်းနည်းအလူခံစားလို့ကောင်းမယ်ယုတ်တိရှုံးမယ်အခုလိုကြီးဂျင်းထဲတော့ကဲဘသူကယုံပါလဲအခုလိုကြီးဂျင်းထဲတော့ဘသူတွေကကဲဘသူတွေကယုတ်တိရှိရှိယုံကြတော့မှလဲအဲ့တော့ဂျင်းထဲရင်လဲဦးစင်းတို့ပြောချင်တာကြည်ပြီးမှယုံကြည်အောင်ဂျင်းထဲဟိုပါဟိုပြောတာပါနော်ကြည့်ဗျာကွယ်စစ်သားတွေတဲ့တရားလောက်သေးတယ်တဲ့စစ်သားတွေတရားလောက်တယ်ဖက်နက်ကကဲဟိုဟာဖော့ဖက်နက်ဗျာဘယ်စစ်သားကရှေ့တန်းမှာဖော့ဖက်နက်စီးတာမြင်ဘူးလို့လဲစစ်တိုက်တဲ့အခါမှာဘယ်စစ်သားကဖော့ဖက်နက်စီးတယ်တော့ငသုံးရဲ့ခေတ္တရဲ့လိန်ပြည်သူကိုဂျင်းထဲရင်လဲယုံကြည်အောင်ထဲပြီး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 လိန်ရတယ်နော်ပြီးပြီးပြီးလိန်ပြီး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 လိန်ညာရတယ်အခုကဝါမလားဂျင်းထဲထားတယ်ဂျင်းလဲထဲခြင်းနေပြည်သူကိုလဲလင်းခြင်းနေပြည်သူကိုလဲညာခြင်းနေဟုတ်လားယုတ်လဲယုတ်မာခြင်းနေယုတ်လဲမယုတ်မာတဲ့ဖူးဆိုတဲ့ပုံစံမျိုးဖြစ်နေတယ်ဟုတ်လားဘယ်ဖောဖနက်ကိုဖျောက်ထားတယ်ဖောဖနက်ထားလို့တော့မင်းတို့ဒီကော်ပြီးလို့တော့ဒီပုံအစ်စ်တရားမရှိတော့ဘူးလေလားမင်းတို့အရင်ဒီပေါ့ကူတော်စီမှာဒီအပုံစစ်တရားရောက်နေတာအဲ့မှဒီနေမနာမှာအတုံးလိုက်အစ်စ်တပြုံနဲ့သိတဲ့ဟာတွေကအတုံးလိုက်ပြလိုက်ရောက်နေတာဟိုကအပေါ်ကနေလင်းနေကဲမင်းကဒီလိုကြီးတန်းစီပြီးမှသေမလားစစ်နှုတ်နှစ်ဖက်စစ်ပြပါဆိုမှဘယ်သူကဒီလိုတန်းစီပြီးမှပြစ်ကြမှာတော့နည်းနည်းပါးပါးလေးစဉ်းစားဘယ်သူကမျက်နှာချင်းဆိုင်ပြီးတိပြင်မှာတော့နည်းနည်းပါးပါးလေးလေခစ်တစ်ဆိုတယ်ဟုတ်လားတရင်ဌာနကြီးလူယုံမှာတရင်ဌာနကြီးတိုင်းပြည်ဖြဲလူမျိုးဖြဲဘာဒရနာကိုဖြဲတိုင်းနာစီလုံးညီညွတ်မှုကိုပြိုကွဲအောင်လုပ်နေတဲ့ခစ်တစ်ရန်ကုန်ခစ်တစ်တဲ့လူယုံမှာတရင်ဌာနကြီးပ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 ြီးလိန်မှာပြီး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 ညာပါပဲနေဗျာအဆုလက်အပြုံလက်တဏျာထဲမှာတော့တရားလုံးနေတယ်တဲ့ကဲယုတ်တိရှိရလားဟုတ်လားတတိကရံမှာအတင်းထားတယ်လို့ကလုံနေတာဖနက်ကြီးကိုဖြောက်လိုက်ရတယ်ယူနီနောက်မင်းခစ်တဲ့ဒီမနော်ဖနက်ကြီးကိုလည်းဖြောက်ရမယ်ဘယ်စစ်သားကမှရှေ့တန်းမှာဖောဖနက်မစည်းဘူးပြီးတော့တနတ်မှာစစ်သားတိုင်းဒီဘက်ကကိုကန်တို့လောက်ကန်တို့စစ်သားတိုင်းတာမွန်ချင်းဘက်တို့စစ်သားတိုင်းပြည်သူစစ်တိုင်းအားလုံးမှာတနတ်မှာဒီလိုအမှန်အတားတစိလေးတွေပါတယ်ဗျ။နော်ဒီလိုတစိလေးတွေပါတယ်ဒါအလုံးဥစဉ်ရတော့ဒါအလုံးကိုခစ်တေရဲ့အလုံးမစီမာတို့အရက်ဖီတို့ရဲ့ BBC တို့ရဲ့အလေးအညာလေးတွေကိုဒါဥစဉ်ကအလုံးကိုတည်အောင်ဒါပြောပြနေခြင်းဖြစ်ပါရဲ့နော်သောသောဥစဉ်ဒီကွန်မန်းတစ်ခုမှာရွှေဥမင်းဆိုတဲ့ကိုတော်လေးပေါ့နော်ဥစဉ်ဝန်တာသူကွန်မန်းမှန်းထားတာလေးအားလုံးလည်းပြပါဦးမယ်ဗျမင်းတို့ရက်ွက်ကိုတဲ့နှိမ်ရင်းထားတာတွေရောတဲ့မတွေ့ဘူးလားပေါက်ကြီးရတဲ့ဇာရှိရင်နဲ့ဘိုင်ဝမ်ထိုးမဲ့ရောင်းတဲ့လူကိုဦးသူကတော့အင်္ဂလိပ်စာကြောင်းနေဦးသားမပြောနော်လူကိုရှင်းရေးတာနော်လူကိုရှင်းတာပြောလိုက်ပါတဲ့ငါရှိတဲ့နေရာတဲ့လာလေလဲရတယ်နော်တဲ့မင်းတို့အဘာသားတွေခွေးများတောင်မှရန်တန်းတက်လာတိုင်းတည်နေလို့မင်းတို့မင်းလာဖို့ဆိုတာခက်ခဲလိုက်မယ်တဲ့ငါလာခဲ့မယ်ဇာရှိရင်ဒီနေရာဒီနေရာပေးတဲ့ရှောက်ပြေးမနေနဲ့ပြင်ပန်းနေပဲမင်းတို့ကောင်တွေအချိန်တန်တည်မှာပဲတဲ့ဒါရှုံးမင်းဆိုတဲ့ဟိုကကိုတော်လေးကပြောရှင်ကောပြီးတာရှုံးမင်းရေးထားတာနော်ဦးစင်းကတော့အများကြီးမရေးပါဘူးနော်ဒါတူတော့ဟုတ်လားငါလာခဲ့မယ်ဆိုတဲ့စကားကိုတေချာပြီလားတေချာပြီလားပေါ့နော်အဲ့ဒီမှာရှိတဲ့ဗရက်တွေကိုအရင်မေးလို့ဘိုင်ဝမ်းကိုနောက်မှပြောရည်စရာဖြစ်နေမယ်တဲ့နေကောင်းအောင်နေပေါ့နော်ကျင်းကိုနည်းနည်းလေးတူထားတာနောင်တော်ကြီးကိုပြင်မလို့တန်းခုနှစ်ရက်မကြာဘူးဆိုတော့ရွှေဦးမင်းဆိုတဲ့ကိုတော်လေးကိုဦးစင်းကရေးလိုက်တယ်သူကဘာဖြစ်လို့ဦးစင်းကိုကွန်မန်းမေးတာလဲဆိုတော့ဟုတ်လားဘာကြောင့်ရွှေဦးမင်းကိုတော်လေးကဦးစင်းကိုဒီနော်ဒီရွှေဦးမင်းကိုပါနော်ကိုတော်ဘာဖြစ်လို့ဦးစင်းကိုရေးလဲဆိုတော့ဦးစင်းကရေးလိုက်တယ်သူကမြေကြီးကြကန်ဤတိုင်းပေါင်ချားတဲ့ကခွေးစီကိုတာအာနာတယ်တဲ့ဟုတ်လားသူကအဲ့လိုလေးရေးတာပေါ့နော်ဥစဉ်ကနေပြန်ရေးလိုက်ပါတဲ့ခွေးကိုတော်မြန်ကန်ကောင်းချက်တော့တဲ့မှာဗရက်အထီးတည်တိုင်းဗရက်တွေဗရက်မာတွေဟာသူ့အတွက်ပဲလို့ဒါကြောင့်စကားပြောတိုင်းပေါင်ချားကမထွက်ဘူးဆိုရင်မှဥစဉ်ကရေးလိုက်တာပါနော်အဲ့လိုလေးရေးတာရွှေဦးမင်းကိုတော်နည်းနည်းထိသွားအောင်ကြပါနော်ဒါလေးဥစဉ်ကတို့ကနေရေးလိုက်တာဟုတ်လားလူဥစဉ်တို့သူ့လူတိတ်ပြီလဲလူရလဲမတွင်းဘူးလူရလဲမတွင်းဘူးနော်တိတ်ပြီပဲလူရလဲမတွင်းဘူးဒီသူတို့ဟုတ်လားဘာလို့လူရမတွင်းတာလဲဆိုရင်သူတို့တွေကသူတို့ရိတ်ခါနဲ့ကိုသူတွားမဲ့ဟာတွေလေ
ဘာလဲဆိုတော့ဆရာတော်ကြီးတွေကိုလည်းတို့တွေကစော်ကားတဲ့အရာတွေဒီကိုတော်ဆိုတာထားဟောမင်းတုံညာတို့ဟိုဟာတော်တော်များများပေါ့ဗျာဟုတ်လားဟောသောဗိဒလင်္ကာကျေကတော့တို့အချင်းချင်းဟောထောင်ဝလွတ်ပြီးတော့တဲ့မှာတို့အချင်းချင်းတွေ့လို့အလက်ခံလိုက်ရတာဘာလားတော့မတည်ဘူးနောက်ဆုံးတို့တော့စစ်တပ်ကိုလွှဲချတာပဲနော်ဒီပြောချင်တာကသူတို့တွေကဒီလိုလူတယောက်ပျောက်သွားပြီလူတယောက်တည်သွားပြီဆိုလို့ရှိရင်လူရမတွင်းတော့ဘူးဆိုတဲ့အကြောင်းလေးကိုပဲပြောပြတာเนาะရှင်နှုံးလေးပဲသူတို့တွေကမြောက်ပေးကြတာ NUG တို့ဒီနိုင်ငံရေးလှုပ်ရှားဓမ္မတွေကဘုန်းကြီးရဲ့ဖြစ်ဖြစ်လူရဲ့ဖြစ်ဖြစ်တကယ်လို့ရှင်နှုံးလေးမှာသူတို့တွေကလှုပ်ထားရှိရင်တော့သူတို့တွေကလေနဲ့မြောက်ပေးတယ်လေနဲ့တိုက်ခိုင်းတယ်လေနဲ့ပဲလှုပ်ခိုင်းတယ်အဲ့တယောက်ယောက်လူတို့တွေပြတ်တဲ့မှာတယောက်ယောက်သေသွားပြီဆိုလို့ရှိရင်ခက်တီနဲ့ဝိုင်းတဲ့ကြောင်လေးပဲလေနောက်ရက်ဒီမှာသူနောက်လာဒီမှာလူတို့တွေကပျောက်သွားတာအဲ့ဒီကိုတော်တွေကိုအဲ့တေတဲ့သူတွေကိုအများအသက်ပေးပေးဖို့ဘာလို့ဆိုတော့ဘာမှမရှိတော့နော်လူတို့တွေကဒါကြောင့်မလို့ဥသိန်းတို့အညာသူအညာရပြတ်တော်တော်များများအတုံးချခံပေါ်ပါလို့ရတနာဖို့ကောင်းလာအတုံးချခံတက်တက်ပဲလူတို့တွေကသေပေးနေရတာနော်ဒါတွေကိုဥသိန်းကဘာကြောင့်ပြောရလဲကို့အညာသူအညာရတွေကိုတနာလွန်းလို့ပြောနေတာကိုချင်းစာလွန်းလို့ဥသိန်းတို့ကပြောနေတာအညာသူအညာသားတွေဆိုတော့ရိုးတယ်အဲ့ရိုးသားတဲ့ဟာကိုသူဒီဗရက်တွေကဗရက်တွေအဲ့နိုင်ငံရေးဓမ္မအကြီးစားတွေပေါ့ဗျာမာ NUG ဆိုတဲ့ကောင်တွေရုပ်မာတွေပေါ့နော်အလုံးချွားတာတေးချင်းစိုးနဲ့တေးခိုင်းတာမဖြစ်မနေကိုသေပေးရမှာအဲ့တေးတဲ့ဗရက်များကိုသူတို့ကပြည်သူဆိုပြီးမှဂျင်းထဲမယ်88ကစကားကွက်တွေတိုင်းသူတို့ကအလုံးချွားတာ88ကလုံးကွက်တွေတိုင်းအလုံးချွားတာခင်ဗျားတို့စဉ်းစားကြည့်လိုက်ဘလောက်ထင်ရှားလို့မင်းကိုနိုင်ထွက်မလာတာကြာပြီမင်းကိုနိုင်ထွက်မလာတာကြာရင်မင်းကိုနိုင်ဒီပီဒီရဲ့တတိပတ်ညာတို့ညာရဗရက်အလေးတွေဟုတ်လားထွက်ပြောဖို့ကတော့ဘာအားပေးစကားမှလည်းထွက်လာအဲ့မဲ့သူခုတလုံးကအချိန်နေကောင်းမလားဆိုပြီးမှပေါ့ဗျလိုင်းပေါ်မှာတော့တလိုက်ပြီးတလိုက်အားဘယ်တဲ့စကားကိုတိတ်လိုက်တဲ့ဘယ်နေရာကိုတိတ်လိုက်တဲ့ဆိုပြီးမှသူတို့တွေအော်ကြပါကြပေါ့ဗျအဲ့မဲ့မင်းကိုနိုင်အဟုတ်မှတ်ပြီးထွက်လာတယ်ကျွန်တော်တို့ကဘယ်ချင်းတိုက်တိုက်နိုင်ပါတယ်တဲ့ဘယ်ချင်းချာချာတတ်မလို့နိုင်ပါတယ်ဘာညာဆိုပြီးမှလေးတန်းထွက်လာတယ်ဟောအခုဒီနေ့ဒီစင်မာတရဲနေရနေဗရက်ဒီမောင်မောင်စွာတည်ပြရတယ်အရှမ်းပြည်နယ်မြောက်ပိုင်းမှာဆိုတဲ့ဗရက်တီလည်းနဲ့အကြီးကျယ်နဲ့လည်းကြီးနဲ့အကုန်လုံးအပြစ်သက်ခံရတော့ဟုတ်လားတော်တော်များများသေတော့ကြာတော့ကြာရှုံးမှုတွေများတော့မင်းကိုနဲ့အတန်ပိတ်သွားတယ်။ဝိုင်းနိုင်ကြောင်တခွင်းမှမပြောဘူး။နော်။အကင်းပြည်နယ်မှာကော့ကရီကိုဝင်တိတ်နဲ့ကော့ကရီကိုဝင်တိတ်တော့ဟိုကပြန်ချလိုက်လိုက်တယ်အကြီးကျယ်ဖြတ်တော့မှလုံးနိုင်ရင်လိုက်ပြီးတယ်။ဟောအခုထိကရင်ပြည်နယ်မှာနေရာတိုင်းဟောနေရာတိုင်းကိုလိုက်ချတော့ဟုတ်လား။အဲ့မှာသူတို့တွေစိတ်ဝင်ကွဲတဲ့ပုံစံမျိုးတွေနဲ့ကရင်ပြည်ဘာဖြစ်တဲ့ညာဖြစ်တဲ့ဘ누구ကတစ္ဆာဖောက်လို့ဘ누구ကဘာဖြစ်လို့ညာဖြစ်လို့ဆိုပြီးမှအချင်းချင်းနေပေါ့ဗျာနော်။နော်အချင်းချင်းနေအဲ့မှာတေကြပြောကြအချင်းချင်းနေဆွဆွဲကြဗာဆွဆွဲကြဆိုတဲ့ပုံစံမျိုးတွေနဲ့ခေါင်း၆ချားတွေဖြစ်ပြီးမှတယောက်နဲ့တယောက်ဆွဆွဲလာကြတယ်နော်ဒါနဲ့ကြက်ပြောက်ငှက်ပြောက်လူမတိတူမတိဖြစ်သွားကြတာပါဖေဟာတနာစရာမှန်ပါတယ်ဗျနော်ဒါခိတ္တလူရွာတယ်မှန်တယ်တူတူလေးဘဝလေးတွေကဖုံးကြီးမြက်ဖြစ်ဖြစ်ဗာဖြစ်ဖြစ်နိုင်ငံရေးထဲမှာအတုံးချခံဘဝပဲအတုံးချခံရုံမှာအတုံးချပြီးလို့အဲ့ဖုံးကြီးတပါတေသွားတယ်ပြန်တော်မူသွားတယ်ဆိုလို့ရှင်ဇလန့်ပျောက်သွားပြီးသွားတာလူရမတွင်းတော့အမျိုးရည်ဆရာတော်เนาะဘေးဝင်တာဟုတ်လားဦးဇင်းတို့ဒီဒုံမြန်တို့ရဲ့အကြောင်းอ่ะเนาะညဝရီကြောင်းလိုက်ညဝရီကြောင်းကဲဘယ်တော့တနာဆရာတော်တည်သွားပြီတည်သွားတယ်ခမလားလဲဆိုရင်လှုပ်ဖို့တော့လူတို့တွေကမှတ်မရဘူးညဝရီဆရာတော်ကြီးဘောရဘာရာရကုလိုလှုပ်ဖို့တရားညဝရီဆရာဝမ်းနေကြေကွာကြောင်းဘယ်နဲ့နှိပြပါလှုပ်ဖို့အမှတ်မရတော့ဘူးเนาะအမှတ်မရတော့တည်သွားရင်အတုံးချလို့အတုံးချလို့ရတဲ့အချိန်မှာပဲချတာကဲကိုချေပြက်လက်ပြက်ဒီနောင်လာတယ်အကြီးကျယ်ရကြတယ်စစ်ဖြစ်တာတစ်ဖက်ကပြင်းတဲ့ခေါင်းတို့တနက်နဲ့ပြင်းနေရမဟုတ်တမတော်ဘက်ကအဲ့တော့မထီဝဲနေမလားမမှန်ပဲမလားမသေးပဲနေမလားကဲအဲ့မဲ့ချေပြက်လက်ပြက်ဒီဘယ်ရောက်ပါလဲအကြီးကျယ်နောင်လာတွေရကုန်အကြီးကျယ်နောင်လာတွေရသွားကြပြီကဲဘသူတွေကအတိအမှတ်ပြုတ်တယ်လေဘယ် NUG ကအတိအမှတ်ပြုတ်ရလေဘယ် NUG ကကြံခဲ့တဲ့မိဘတွေကိုထောက်ပံ့တယ်လေဘယ်လိုရဒါရီယာတူရဲကောင်းနေပါလို့ဘသူကပြောတယ်လေတော်လိုင်းကာလမို့ကြောင့်မပြီးသေးလို့ဘာမှမလို့နောက်တစ်ချိန်သူတို့တွေကတူရဲကောင်းပါဆိုမှနောက်တစ်ချိန်ဆိုတာမရှိဘူး88မှာဖြစ်တော့လဲနိုင်မဲတော့88တနိုင်ကလုံးတိထက်တော်အောင်ကြွာလေးတယ်ကဲဦးစင်းတို့ကအဲ့တော့တော်လိုင်းဖြစ်ဖြစ်ဗဒတ်တွေကိုမုန်းလို့ပြောနေတာမဟုတ်အတုံးချခံဘဝမဖြစ်အောင်လို့လူမတိတူမတိတေသွားတဲ့ဘဝလေးတွေကိုတနာလွင်းလို့အသိဉာဏ်ရှိအောင်လို့အတုံးချခံဘဝကနေလွင့်မြောက်အောင်လို့ဦးဇင်းတို့ကပြောပြတာဦးဇင်းလည်းတိုင်းရင်သားတွေကိုမုန်းလို့မဟုတ်ဘူးဦးဇင်းလည်းဗမာတယောက်ဒါနဲ့ဒီ PDF တချို့ဗမာတွေလည်းမြောင်များသွားအတူတို့တွေအတုံးချအော်တိဆန်သုံးကောင်ကသူတို့ကိုတေခိုင်းလိုက်ဟောတိဆန်သုံးကောင်တေခိုင်းနေမှာရှင်တဲ့ခါမှလည်းသူတို့ကိုလူရသွင်းလာလူရမသွင်းဘူးတေဟုတ်တက်တက်ခေါ်တာကဲ
လေးဦးတက်တက်ခေါ်တာချမ်းပြည်နေမြောက်ဘက်မှာဗရက်ဒီမမစွာတည်ပြရတယ်တော်တော်များများတည်ပြရတယ်ဘသူကအရာတွေကိုလှုပ်ပေးမှလဲဘသူကအတိမတ်ပြုတ်တယ်လဲကဲအတုံးကြဟိုကလက်နဲ့ကိုင်းလာတာလက်နဲ့နဲ့လှုပ်စားလာတာကြာပြီဒိဋ္ဌိသုံးကောင်ကကဲဒီရင်ဆိုတာကနေပေါင်း60ကျော်လာပြီလှုပ်စားလာတာအဲ့ဒီမှာတိရစ္ဆာန်နှစ်ကောင်မွေးတယ်အဲ့ဒီလက်နဲ့ကိုင်းအရာဓာတိတော့ထွေးမြေနိုင်ထွေးမြေနိုင်ကိုမွေးတယ်အမထွေးမြေနိုင်ရခိုင်မှာပြိုင်မှဆိုရရခိုင်ကလူငယ်တွေကိုခေါ်တယ်ဖားကောင်ခေါ်တယ်ဖားကောင်ခွေးပါမွေးတယ်မွေးတယ်မွေးတယ်အဲ့ဒီမှာသူလက်နဲ့ကိုင်းအရာဓာကိုတိတာတယ်ထွေးမြေနိုင်တော့ဟုတ်လားကြဲနဲ့ရခိုင်လူငယ်တွေတည်ပေးရတယ်ထွေးမြေနိုင်တာအမှန်တကယ်မျိုးချစ်စဲရှိလို့ရှိရင်အမှန်တကယ်ရခိုင်ပြည်နယ်ကိုချစ်တာမှန်ခဲ့လို့ရှိရင်ရခိုင်လူမျိုးတွေကိုလားအတုံးလိုက်အတိလိုက်တတ်တော့သူဘာလုပ်နေရလဲတီတာထွေးရခိုင်မာလေးမရင်းကျင့်ခံတော့ထွေးမြေနိုင်ဘာလုပ်နေရလဲရခိုင်လူမျိုးတွေအတုံးလိုက်တင်းလိုက်ကိုဘူရီတောင်မောင်းတော့မှာဒီကလားတွေအွန်လိုင်းချလိုက်တော့ကထွေးမြေနိုင်ဘယ်ပြောက်နေရလဲအေးအေးဘယ်ပြောက်နေတာလဲရဒါတွေခိုင်တိုင်းရင်းသားတွေအတွက်နော်ထွေးမြေနိုင်နာတကယ်တာမျိုးချစ်စိတ်တိုင်းရင်းသားမျိုးချစ်စိတ်တကယ်ရခိုင်ပြည်နယ်ကြီးကိုချစ်တယ်ရခိုင်တိုင်းရင်းသူတိုင်းရင်းသားတွေကိုချစ်တယ်ဆိုလို့ရှိရင်အဲ့ဒီတုန်းက2013 2012မှာ2012 2013မှာရခိုင်2012ရခိုင်ရေခင်းကြီးမှာရခိုင်တိုင်းရင်းသူတွေမြန်မာသားတက်ခါရတယ်ရခိုင်နေမရိကျင်ခါရတဲ့ခိုင်မာလေးတွေအဲ့ဒီတုန်းကထွင်းမြင်နိုင်ဘာလုပ်နေရလဲဒါလုပ်နေရလဲထွင်းမြင်နိုင်ကောင်းတဲ့မှာဒါတစ်ခုပဲရှိတယ်ဒေါ်လာတစ်ခုတည်းပဲရှိတယ်နော်တကယ်တမ်းကျရခိုင်တိုင်းရင်းသားတွေကိုလူမျိုးတုံးတတ်ဖြတ်နေတာကထွင်းမြင်နိုင်ကတတ်ဖြတ်နေတာအဲ့အေးအကောင်းဆုံးဆိုတဲ့ကောင်ထွင်းမြင်နိုင်ကတတ်တယ်ထွင်းမြင်နိုင်ရဲ့ထမဝင်ပေါ်ရှိတယ်ကဲလူမျိုးတို့တိုင်းရင်သားလူမျိုးတို့တက်ဖြတ်နေတဲ့အရာတွေမှန်နေများကတကယ်လက်တဲ့တဲ့ကဂွင်ပေါ်နဲ့ထွေးမြင့်နိုင်အရာတွေကိုဟောခွတိတို့မင်းစီမာရပြတို့ကလည်းဒေါ်လာသာရမားတွေသူတို့ကလည်းဂျင်းထဲနေတာအဲ့ဂျင်းတွေကိုမမီးကိုဥစဉ်ရနော်စောစောပထမဆုံးမှဥစဉ်ပြောခဲ့ပြီးပဲလောက်ထိဂျင်းထဲရဂျင်းထဲရတော့မှကြည့်ပြီးမထဲဘူးကဲပြီးမထဲဘူးနော်အရာတွေကိုပြူတွေအဟုတ်ကြီးမှတ်ပြီးယုံပြီးမှဟုတ်လားအခုဥစဉ်တို့ဒါရန်ကုန်တောင်ကလာကလာမြောက်လာတို့เนาะဒါရန်ကုန်မှာဆိုလို့ရှိရင်လုံချုံကြီးပိုင်းဆိုင်ရာရញ្ញန့်ရန်ကုန်တော်တော်များလုံချုံကြီးပိုင်းအသုံးမကျဘူးလို့ပြောရမှာเนาะဘာဖြစ်လဲဆိုတော့ရန်ကုန်တချို့နေရာတွေမှာတဲ့ဟိုအခုအလန်းအနဲ့တွေထောင်းနေတယ်တဲ့တောင်ကလာပါလားမြောက်ကလာမလို့ခဏနေဦးစင်းဒီဟိုကနေလိုင်းပေါ်ကနေဦးစင်းပြန်ပြီးမှဦးစင်းတယ်လီဂရမ်နေဦးစင်းပြန်ပြီးမှဒီနေ့တယ်လီဂရမ်ဒီနေ့ပဲတုံးနေဦးစင်းအဲ့ဒီကနေဦးစင်းတင်ပေးမယ်ရန်ကုန်မှာဘယ်ရောက်ကမှာဘလို့လန်းနေထောင်းနေတယ်ဆိုတော့ဟုတ်လားအဲ့တော့ရန်ကုန်မှာကြတော့ဘာဖြစ်လို့ရန်ကုန်မှာဒီမန္တလေးလိုမန်ရန်ကုန်မြို့ကြီးကအကျယ်ကြီးလို့ခင်ဗျားတို့ပြောချင်ပြောလိုက်မယ်တကယ်တမ်းကျတော့အမျိုးသားရေးသမားအများစုမြို့ချစ်ပုဂ္ဂိုလ်အများစုကရန်ကုန်မှာပုံများပါတယ်ရန်ကုန်မှာအမျိုးသားရေးသမားအများစုကပုံပြီးမှများတယ်ဥစဉ်တို့မန္တလေးဆိုတာကအင်ညာတရာအမျိုးသားရေးသမားတွေနော်ရန်ကုန်မှာကျတော့တကယ်ဒေါန်တော်မီအမျိုးသားရေးသမားတွေမောင်မောင်ဆိုအများကြီးရှိတယ်အဲ့ဒီဒေါန်တော်မီအမျိုးသားရေးသမားတွေ ਨੇ ဒီတက်မတော်ချင်းမြတ်နိုးလို့အခြားခြားတော့ဟာတွေနဲ့ဒါဒီရန်ကုန်တိုက်မှုတို့ဘာတို့ဟာဒီမန္တလေးလိုပေါ့ဗျာမန္တလေးကျေဟိုတိုင်မှုကြီးခိုင်တယ်မှာဆိုဥကိုပဲပြည်သူစစ်တွေကိုဟောလာသူတို့အားပေးစကားလည်းပြောတယ်တကယ်ပြုဖြစ်ခဲ့တဲ့အခါမှာညစာစားပွဲတွေလုပ်ပေးတယ်နောက်ပြီးတော့ဂုံပြူမှတ်တမ်းတွေပေးတယ်ထိထိရောက်ရောက်လည်းဂုံပြူပေးတယ်အဲ့လိုဂုံပြူပြီးတော့ပြည်သူစစ်တွေကလည်းတက်တက်ကြွကြွတိုင်းပြည်အတွက်လှုပ်ပေးတယ်တိုင်းပြည်အတွက်အလုပ်လုပ်ပြီးတော့မန္တလေးမှာဘယ်နေရာပါလဲဆိုလို့ရှိရင်ဘယ်နေရာလှုပ်ရှားဆိုတခါတည်းနောက်နေ့ကျတော့မိရောပဲနောက်နေ့မိတာပဲနောက်နေ့မိတာပဲနော်မန္တလေးမှာထိုင်တိုင်းလှုပ်ရှားလို့မရဘူးဟုတ်လားထိုင်တိုင်းလှုပ်ရှားဘာလို့လဲတာဝန်ယူမှုတာဝန်ခံမှုကကောင်းတယ်ဒီစစ်သားတွေကြိုင်မဖြစ်ဘူးတချို့စစ်သားတွေမန္တလေးကိုပြောင်းလာမယ်လမ်းတော့လမ်းနေလူတို့မတည်ဘူးအဲ့တော့တကယ်တိုင်းပြည်ချစ်တဲ့လူတွေကိုရွေးချယ်တဲ့လူငယ်တွေကိုရွေးရမယ်ရွေးချယ်ရမယ်အဲ့လိုရွေးချယ်သူရွေးချယ်ရတဲ့အတွက်ကြောင့်ရွေးမတက်မတော့နဲ့ပူပေါင်းပြီးမှနေရာတိုင်းနေရာတိုင်းမှာဘယ်နေရာတွေထင်လို့ထိုင်တိုင်းကျဲလို့ရတယ်လေရန်ကုန်မြို့မှာလည်းဒီတိုင်းပဲလူငယ်တွေကိုခုမန္တလေးလိုအိုင်ဒီယာမျိုးတုံးပြီးမှပြည်သူစစ်တွေကိုမွေးတယ်နေယူစစ်တွေကိုမွေးတဲ့အခါမှာပေါက်ကြီးကသူမမွေးဘူးလားမွေးတယ်ဒါနဲ့သူတို့မှအာမခံချက်ဘာကတ်မှမရှိဘူးနော်ဘာကတ်မှမရှိဘူးဘာလုတ်ပိုင်ဝင်မှမရှိဘူးနော်အဲ့တော့ဦးစင်းတို့ကဒီရန်ကုန်မြို့မှာဒီလိုတွေနေရာတိုင်းမှာတချို့ဖြစ်တာတွေမဖြစ်တာတွေဖြစ်တာတွေနေသွားကျင်နေဆိုရင်တော့မန္တလေးအတိုင်းကိုတုံးရမယ်မန္တလေးလမ်းစဉ်အတိုင်းလုံးရမယ်မန္တလေးကရှေ့မှာလုံးသွားတော့နောက်တိုင်းမှုကြရတယ်လေအိန္ဒိယအစ်တဲ့နဲ့လေဒီတိုင်းအိန္ဒိယပဲကောင်းတယ်လုတ်သွားတဲ့အရာတွေကကဲဟာမန္တလေးမြို့ကြီးတိတ်မဲ့ပါတော့ဟာမရရလိုနေရာမျိုးကနေဘယ်ကလာနိုင်တယ်လဲမရရလိုနေရာမျိုးကနေပိတ်ချပလိုက်တာပဲကဲမန္တလေးမြို့ကြီးဘယ်နေရာတိတ်မဲ့ဘယ်နေရာလုံးမဲ့ဘယ်နေရာလိုက်မဲ့ဆိုအလံဆိုင်ထားတော့ဗျအဲ့ချေမှုတို့ဘယ်နေရာလဲထားတယ်တို့လောက်ွာရတာပဲကဲလေလိုက်မှမတင်နဲ့ဘယ်နေရာလေးအလံဆိုင်ပြပြေးမယ်ဒါတော့ပဲရမှာ
ဒါအားလုံးကဥစဉ်ကဟုတ်လားတိုင်းပြည်လိုအကြမ်းမှုဆိုရင်ဥစဉ်တို့မြို့ချစ်လူငယ်တော်တော်များများကိုမွေးရမယ်မွေးတချို့ကလည်းအမအမှန်တချို့ပြည်သူစစ်တွေမန္တလေးမှာဆိုလို့ရှိရင်တကယ်တော့တကယ်အလုံးလုံးတဲ့ပြည်သူစစ်တွေရှိတယ်နော်ဒါတွေကိုတိုင်းမှုတွေလည်းတည်တယ်နော်တချို့လည်းအကုန်လုံးကတော့ဟုတ်လား6ပြည့်ကင်းစင်တဲလဲစင်မဟုတ်ဘူးအဲ့လို6ပြည့်ကင်းစင်တဲလဲစင်မဟုတ်တဲ့သူတွေကြောက်လဲအချို့ဗိုလ်ချုပ်တွေပြောတဲ့စကားလုံးတွေကမှားတဲ့အတွက်ကြောင့်တချို့လည်းမခံနိုင်ရဖြစ်ပြုစစ်စရာထွက်သွားတဲ့လူတွေလည်းရှိတယ်အခါကြီးဥစဉ်တို့ဖြစ်စေချင်တာအခါလေဥစဉ်တို့ဗိုလ်ချုပ်တွေကိုမုန်းလို့ပြောတာမဟုတ်လူကြီးတွေကိုမုန်းလို့ပြောတာမဟုတ်တချို့လူကြီးတွေကအခါလေသူတို့ကတော့ပြောချင်ရဆွတ်ပြောတာငါလူကြီးပဲကွာငါဗိုလ်ချုပ်ပဲကွာငါဘာကောင်ကြီးပဲကွာဆိုပြီးငါပြောရင်ရရဆိုတဲ့ငါမြင့်ငါဆိုင်စကမ်းရောက်ရောက်ဆိုပြောသွားတယ်အများကြီးရှိတယ်ဥစဉ်တို့ကြတော့ဒီပြည်သူစစ်ကကျူးလွန်နေပြည်ပြည်သူစစ်ကအများအလုံးအမားလို့တဆိုပြီးစုံစမ်းထိရောက်စွာရေးယူပြလိုက်နော်ဝရင်တို့နဲ့တိုင်ကြုံမရိုင်းနဲ့နော်အဲ့ဒါတွေကိုဥစဉ်တို့အထက်ကလူကြီးတွေလည်းတိအောင်ပြောပြခြင်းဖြစ်တယ်ဟိုတလောကဥစဉ်တို့ဒီခါနဲ့ပတ်သက်ပြီးမှလိုက်လွတ်နေလိုက်လွတ်တော့မုန်းတာပေါ့ဗျာမုန်းလေဥစဉ်တို့ကတော့ယူမဆိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ဥစဉ်တို့ရဲ့ခံယူချက်ကတိုင်းပြည်အေးချမ်းမှုပဲရှိတယ်တိုင်းပြည်ငြိမ်းချမ်းမှုအတွက်ပြောတာအဲ့တိုင်းပြည်အေးချမ်းမှုတိုင်းပြည်ငြိမ်းချမ်းမှုဆိုရင်ဘယ်ဖို့ကျုပ်ဖြစ်ဖြစ်ဥစဉ်ကပြောမှာပဲဝေဖန်မှာပဲထောက်ပြမှာပဲတနေ့ကိုဒုက္ခလာပေးမယ်ဆိုတော့လည်းသိပြီးသားမောင်တူတို့မှာကအတ္တစိတ်ပဲရှိတာတချို့ဖို့ကျုပ်တွေကတချို့ဖို့ကျုပ်တွေကလူလိုတွေးတယ်လူလိုနားလေတယ်ကိုချင်းစာတရားရှိတယ်ဒါဒါကိုအမကိုကိုတည်တယ်သူတို့ဒီခါလေးပြုတ်ပြင်းတယ်ညာတော့အများစုဖို့ကျုပ်ကအဲ့လိုတချို့ဖို့ကျုပ်ကအတ္တဆန်အပြည့်ဥစစ်တေဘာကောင်းမဟုတ်ဘူးငါပြောရင်ရတယ်ဘလို့ပြောရင်ဒီကောင်းနေငါ့ကိုမလန်နိုင်ဘူးဆိုတဲ့အတွေးမျိုးနဲ့အဲ့မှာဥစဉ်တော့မခံမရနိုင်ဖြစ်တော့ပြည့်ဥစစ်တေကိုစားပြောလိုက်တော့ပေါကတော်တို့အမုန်းခံတာမုန်းလေဥစဉ်တော့မတတ်နိုင်ဘူးတိုင်းပြည်အတွက်ပြောတာတတ်မတော်တာတွေအတွက်ပြောတာလက်ဒီမန္တလေးမှာဆိုလို့ရှိရင်လက်တတ်မပြည့်ဥစစ်တေအလုံးမလုံးဘူးလားလုံးတလားဆိုတာကိုတတ်မတော်အကြီးကဲပိုင်းဆိုင်တိုင်းတမတော်အကြီးကြီးတိုင်းတည်တယ်စေချောင်းမှုတိုင်းတည်တယ်စေချောင်းမှုတိုင်းဒီမရေရမှာကြတဲ့စေချောင်းမှုတိုင်းဘလူတွေအလုပ်လုပ်တယ်ဆိုတာအကုန်သိကြတယ်ဦးစင်းတို့ကတခါတလေရန်ကုန်မြို့ကြီးတွေမှာလည်းအဲ့လိုဖြစ်စေချင်တာရန်ကုန်မြို့ကြီးတွေမှာဟူနီယာဘုံကွဲွားလိုက်ဟူနီယာလူစုလူဝေးလုပ်ွားလိုက်ဟူနီယာဆန္ဒပြွားလိုက်ဒီနီယာဆန္ဒပြွားလိုက်မန္တလေးလို့တာခမလက်တည့်မွေးလိုက်အဲ့ရန်ကုန်မြို့ကြီးမန္တလေးလို့မွေးနိုင်ဘူးဆိုရင်ပောက်ကူတော်ကိုတုံးလာလောက်ခေါ်ထားလိုက်နေရာတိုင်းနေရာတိုင်းမှာဦးစင်းမွေးပြတယ်နေရာတိုင်းနေရာတိုင်းမှာလှုပ်ရှားမြအောင်လှုပ်ပြမယ်ဒါဝင်တဲ့ယုံကြည်မှုတော့အပြည့်ရှိရမယ်ဟာဘယ်နေရာမှာပြည်သူစစ်တရားလှုပ်တော့ပါလဲဘယ်နေရာမှာပြည်သူစစ်တရားဘယ်သူတို့ကတော့ခစ်တက်ကတော့ဘယ်နေရာမှာပြည်စောရီတရားဘယ်သူကိုလှုပ်တော့ပါလဲဘယ်နေရာမှာပြည်စောရီတရားဖမ်းသွားမတင်ကန်တော့ဖမ်းရမှာပဲမတင်ကန်တော့စစ်ဆေးရမှာပဲအဲ့ချိန်ကြလို့ရှိရင်တရင်ပေးတဲ့လူတွေများလာလိုက်မယ်ခုမန္တလေးမှာတချို့ကဒီဗရတ်တေရဲ့ရုံမာမှုတွေကိုတီးတော့ဗရတ်တေရဲ့ဟုတ်လားကြောက်ဒုက္ခရောက်တာတွေတီးတော့အားလုံးကအားလုံးကပြည်သူနဲ့တတ်မတော်တတ်မတော်နဲ့ပြည်သူဆိုတော့တီးရတော့ကြောက်တရင်တွေကလူတိုင်းပေးလာတယ်ရန်ကုန်မှာတရင်ပေးရင်တရင်ပေးရတူကအန္တရာယ်ဖြစ်မယ်ရက်ွက်တွေမှာဘယ်ရဘယ်အင်းလို့တရင်ပေးအဲ့တရင်ပေးရတူကဒုက္ခရောက်တယ်အဲ့လိုအနေထားတစ်ခုတွေပေါ့နော်အဲကြောင့်ဦးစင်းတို့ကတော့ပြုပြုနော်ဒီချိန်မှာတမန်တော်ကပြတ်သားသွားလုံနေတဲ့အချိန်မှာရှိတဲ့မှာလဲတမန်တော်ကပြက်ပြက်သားသားနဲ့ဇော်နေတဲ့အချိန်မှာမျိုးကြီးပြာကြီးတွေမှာလဲပြက်ပြက်သားသားနဲ့အဂတိတရားတွေကိဝင်ပြီးမှထိထိရောက်ရောက်နဲ့လုံနိုင်ပါစေလို့ပဲဦးစင်းတို့ကဆုတောင်းတယ်မျိုးရည်တွေမှာလဲဗရတ်တရားရန်ကုန်မြို့မှာဆိုလဲဗရတ်တရားအစုလိုက်အပြုံလိုက်ရောက်နေတယ်နော်သူတို့တွေကမခွင့်မသားလေးလို့ဒါမထွက်တဲ့အနေထားတစ်ခုနော်အဲ့တော့ထိထိရောက်ရောက်ဦးစင်းတို့ကတော့လှုပ်ဆဲခြင်းနဲ့ထိထိရောက်ရောက်ဟုတ်လားလူတွေကိုလည်းယုံကြည်မှုပါနဲ့အကောင်လုံးတချို့ရက်ွက်တွေမှာရှိပါတယ်အများကြီးပါနော်အဲ့ဒါတွေကိုလည်းယုံကြည်မှုတော်တော်များများနဲ့ကတ်တီကြာကြာနာထုတ်တင်တန်းနေကြာကြာနာပေးပြီးမှစနစ်တကျနဲ့လှုပ်ဆောင်စေခြင်းနဲ့အားလည်းဥစဉ်တို့ကအကြံပေးခြင်းဖြစ်ပါတယ်ဗျာနော်ဒါဥစဉ်တို့ကဘာဖြစ်လို့လဲဆိုတော့ဥစဉ်တို့ဒီတက်မတော်ထောက်ခံတယ်ဆိုတာတိုင်းပြည်နဲ့လူမျိုးဘာသာတရဏာအတွက်ထောက်ခံတာနော်တက်မတော်ထောက်ခံလို့ဘုံကြီးမသွားဘူးတက်မတော်ထောက်ခံလို့လက်လက်ဘက်တွေပေါများမလာဘူးနော်တက်မတော်ထောက်ခံလို့ဟုတ်လားအစဲတမတော်ကိုထောက်ခံတဲ့အတွက်ကြောင့်ဘာဖြစ်လာမလဲအတဲအန္တရာယ်ပဲဖြစ်လာတယ်လာလာပဲရောက်ချင်းရော့သွားမယ်ဘုံကံကြီးမှုတွေရောက်ချင်းရော့သွားမယ်အစဲတွေတိုးလာလိုက်မယ်တနေ့ကျလုံးကြံခံရမယ်တချို့တမတော်ကြီးကလေးမနေတဲ့ရာဥစဉ်လို့ထောက်ပြတဲ့ခါကျလဲအဲ့တမတော်ကြီးကလည်းသူ့မှာတပည့်တပန်းနေအများကြီးရှိမှာပေါ့ကြာနော်ဒါနဲ့ဥစဉ်တို့ကအဲ့ဒါတွေမှတ်မှုဘူး
တမရောဘာကြောင့်ဘာကြောင့်ထောက်ခရလဲတိုင်းပြည်နဲ့လူမျိုးဘာသာတာရဏအတွက်ထောက်ခံတာတိုင်းပြည်မှာမရှိမဖြစ်ရတမရောပဲဣဒူရီရဲ့အတဲအိုးကြီးစီးစိတ်ကိုကယ်တင်ပေးမှလဲတမရောပဲပြည်သူတွေဒုက္ခရောက်ရင်ရှေ့ရနေမမမမရက်တည်ပေးမှလဲတမရောပဲဒါကြောင့်ဦးဇင်းတို့ကတမရောထောက်ခံတာဘယ်ဘိုလ်ချုပ်ကမှထောက်ခံတာမဟုတ်ဘယ်တိုင်းမှုမှထောက်ခံတာမဟုတ်ဘူးဘယ်ဒူးချုပ်တွေဘီကာချုပ်တွေမှဦးဇင်းတို့ကထောက်ခံနေတာမဟုတ်ဘူးတမရောရာတိုင်းကိုချစ်တယ်အဲ့တော့ဖုံးကြီးထဲမှာလဲကောင်းတဲ့ဖုံးကြီးတွေရှိတယ်မကောင်းတဲ့ဖုံးကြီးတွေရှိတယ်အမှလူမျိုးလူတွေကိုတတ်ဖြတ်ဖို့အများတန်းပြောပြောနေတဲ့ဖုံးကြီးတွေကြတော့ဒီချွေအဝါပေါ့နော်ဒီကိုတော့လူရတို့လို့မဖြစ်ဘူးနော်အဲ့ညီညီဦးတော်လိုင်းကိုတော်တွေကြတော့ဖုံးကြီးအစ်စ်တည်းတဲ့ကဲလူတို့ပါဇက်ကထွက်တဲ့လူတို့ငိမ့်ချမ်းတဲ့သကလို့တိုင်းပြည်ငိမ့်ချမ်းအေးချမ်းဖို့ကဘယ်တော့ခါမှလူတို့တွေမပြောခဲ့ဘူးလူတွေကိုတတ်ဖြတ်ဖို့စစ်ဖြစ်ဖို့ဘာဖြစ်လို့တစ်ဖက်နဲ့တစ်ဖက်ဒါတွေပဲလူတို့တွေကပြောခဲ့တာအမုန်းတရားတွေကလူတို့တွေကပြန်ခဲ့ဟောဦးကိုတော်ဆိုရင်ပျောက်ချင်းမလားပျောက်သွားတယ်ညီဦးတော်လိုင်းကိုကိုတော်ဆိုလားအဲ့ဒီကိုတော်ဆိုလို့ရှိရင်နော်တလမန်နှမကိုလဲလိတက်ဝန်နှမ်းမိသားစုစီရီယာမလုပ်တဲ့သူမှန်နှမမှန်နှမကိုလဲလိတက်ဆိုမျိုးပြောခဲ့တာပဲအလုံးတီးပြီးသားပဲကျို့တို့ဗရက်ဒီကိုတက်ပါဗရက်ဒီကိုလုပ်ပါဗရက်မိသားစုတွေကိုတက်ပါလို့ဘယ်တော့ခါမှဥစဉ်တို့မပြောခဲ့ဘူးငိမ့်ချမ်းမှုအေးချမ်းမှုဗရက်ဒီအတုချခံဘဝကလွတ်မြောက်ဖို့ပဲဥစဉ်တို့ကပြောခဲ့တာတချို့ဗရက်ဒီကဥစဉ်တို့ဒီလိုပြောတဲ့အတွက်ကြောင့်အတ္တိတရားတွေရှိလာတဲ့ဗရက်ဒီမြောင်များစွာရှိတယ်ကဲเราน่าจะရှိတယ်တချို့အလင်းဝင်လာခြင်းနဲ့တချို့ဒီဆက်အလင်းပြန်လာခြင်းကြတယ်ဒါပေမဲ့သူတို့တွေကစုတ်လဲစုစားလဲစုတဲ့ဘဝကိုရောက်သွားပြီဘယ်လိုမှသူတို့တွေပြန်လာလို့မရတော့ဘူးအဲ့လိုသူတို့တွေစိတ်သက်ကြတဲ့စကလုံးလေးမှတော်တယ်မှပြောမိလိုက်နောက်နေအဲ့ဒီကောင်မရှိတော့တတ်ခံရပြီတတ်ခံလိုက်ရတော်တယ်မှဗရက်အချင်းချင်းတက်လို့တေးရတာနဲ့ဟောလာဗရက်ကပကဘာကိုတက်လို့တရားနဲ့ပကဘာကဗရက်ကိုတက်လို့တရားတာနဲ့နဂအဖွဲကဗရက်ကိုတက်လို့တရားတာနဲ့နဂအဖွဲကိုပကဘာတက်လို့တရားနဲ့ဥဇာပေါ့နေအဲ့ဥဇာပေါ့နေရဲ့ဂျားထဲမှာမြောင်တုံးကောင်ကဗမာတွေကိုလူမျိုးလုံးတက်ဖြတ်တက်လို့တရားတာလည်းအများကြီးပဲနော်တနေ့တိုင်းရင်းသားတွေကိုဥစဉ်ပြောနေချင်းမဟုတ်ဘူးနော်အဲ့မြောင်တုံးကောင်ကနေမှာအေးမင်းတို့ငါတို့ဒီတိုင်းရင်းသားတို့နေရာတွေလွင့်မြောက်ခွင့်ရလို့ရှိရင်မင်းတို့ငါတို့ဗမာပြည်အကုန်လုံးဗမာမျိုးလုံးချင်တာငါတို့လုတ်ပေးမယ်လက်နဲ့လက်ငါတို့ထည့်ပေးမယ်ဟုတ်လားလည်းလည်းငါတို့ထုတ်ပေးမယ်လားငါတို့ကိုအရင်ကူသူကမင်းတို့ရှေ့ရရင်ပြေးအာရှေ့ရရင်ဗရက်တီမမဆိုတာတည်ပေးရတယ်အများကြီးတည်ပေးရတယ်နော်အဲ့မှာအခုဗရက်တချို့ဗရက်တွေဆိုသူတို့တငယ်ချင်းတွေအလောင်းတွေကိုထမ်းခြင်းတယ်ရောက်အောင်တဲခြင်းတယ်တချို့မတည်မရှင်းတဲ့အရာတွေကိုတဲခြင်းတယ်ဒါနဲ့တဲခွင့်မရဘူးအဲ့မှာတီယန်နေရာပဲဖြစ်ဖြစ်အေရာပဲဖြစ်ဖြစ်ကေရာရာပဲဖြစ်ဖြစ်အဲ့လိုသူတို့ထဲကတည်လို့ရှိရင်ဗမာကိုရောက်အောင်တဲခိုင်းတယ်ရှင်လည်းရောက်အောင်ဗမာကိုထမ်းခိုင်းတယ်မထမ်းဘူးလက်ကြည့်ရချင်းနေတဲ့အရာကိုလက်ကြည့်ပိုင်ခွင့်မရှိဘူးလက်ကြည့်ရင်တတ်ခံရတာပဲ။ရံဝန်နဲ့ဆရာကောင်းတယ်။ရံဝန်နဲ့ဆရာကောင်းတယ်။ခုဦးဇင်းပြောတဲ့စကားလုံးတွေဟာဗရတ်တွေကိုခုချမ်းပြင်းတဲ့မြောက်ပိုင်းမှာရှိနေတဲ့ဗရတ်တိုင်းတိတယ်။သဘောပေါက်တယ်နားလဲတယ်။သူတို့ဘဝတွေကစုတ်လဲစုစားလဲစုတဲ့ဘဝကိုရောက်သွားပြီ။သူတို့တွေဘယ်နဲ့ငါတို့တွေတရားမလဲဆိုတာပဲသူတို့တွေကတွေးနေတော့တယ်။သူတို့မှာစိတ်ချမ်းသာမှုလုံးဝမရှိဘူး။တလိုင်းပြီးတလိုင်းတနေရာပြီးတနေရာတိတ်တိတ်နေတိတ်တိတ်နေတယ်ဆိုတာကလည်းသူတို့အတွက်လုံနေတာအိမ်မင်းမြောက်တုံးကောင်ကအချိန်တိုင်းငိမ့်ချင်းလဲမှာသူတို့ရေများရောက်အောင်ဖိုးမှာငိမ့်ချင်းဆိုတဲ့သကောက်သူတို့အချိန်တိုင်းအများရောက်အောင်ပြောလာပါဂျားလေးကဦးစင်းတို့ဗရက်ဗမာဗရက်တွေပဲနော်ဗမာဗရက်တွေပဲအကြီးကြီးခံတာကဲရန်ဝန်နဲ့ဆရာကောင်ရန်တနာဆရာကောင်တယ်ဒါတွေကိုရှမ်းပြည်နယ်မှာရောက်တဲ့တချို့ဗရက်တွေတချို့ဗရက်တွေတော်တော်များများတိရွာပြီတော်တော်များများတဘောပေါက်သွားပြီတော်တော်များများနားလည်သွားပြီဒါဝင်နဲ့ပြန်လှဲ့လို့သူတို့မှမရတော့ဘူးဆက်တိုင်မယ်ဆိုလဲတက်မတော်ရဲ့လက်နဲ့ကြီးလေးလက်နဲ့ထိတယ်တေးပဲတကယ်လို့နောက်ဆုံးမယ်ဆိုလဲဒီတိရစ္ဆာန်သုံးဝန်တက်ဖြတ်မှုကခံရမယ်အတူတူပြပါလို့မလဲသူတို့တွေမှာအမြဲတမ်းစိတ်ဒုက္ခပူပေမှုတွေတဲ့အမြဲတမ်းနေနေရတာမိဘစီဖုံးဆက်ခြင်းလို့ဆက်လို့မရတဲ့အနေအထားတစ်ခုကိုဖြစ်သွားပြီသူတို့တွေမှာမိဘတွေမှာငါသားလေးတွေတရဏဂုံနေကျင်တာတက်ပြောက်ဆိုတွစ်ချင်တာတောင်မှတွစ်ခွင့်မရတဲ့အနေအထားတစ်ခုဖြစ်သွားပြီ။တော်ရဲကဒီဦးစင်းတို့ဗမာပရတ်တွေပဲဒုက္ခရောက်ထားလာပူပင်တော့ကမှုဖြစ်ထားလာတူတို့ရဲ့မိဘဆွေမျိုးတားချင်းတွေလည်းဒီလိုဖြစ်သွားပြီ။ဘလောက်ကွမ်းနဲ့เสียကောင်းတယ်လေ။ NUG ကအတုံးချလိုက်။စ
စကိုင်းမကွေးဗရက်အများကို NUG ကအသုံးချလိုက်ထောက်ပို့တွေကအသုံးချပြီးလူခံစားလိုက် NUG ကဒေါ်လာလောက်ရင်ဗရက်တွေကိုတေခိုင်းလိုက်ဟိုမျိုးသုံးကောင်ကအစ်စ်ပါတော့ဘာကြံတော့မှာလဲဘာကြံတော့မှာလဲတိုင်းပြည်ကြီးကိုတိမ့်ဖို့ဘယ်နေရာတလိုက်တိမ့်လို့ငါခစ်ရောက်ဖို့ငါတို့အုပ်ချုပ်တဲ့ချိန်ရောက်ဖို့ဆိုတာပြောမနေနဲ့အချင်းချင်းမင်းတို့အခုညင်ညွတ်အောင်ရင်လုပ်လိုက်အောင်အချင်းချင်းအရင်တိုင်ပင်လိုက်အောင်အချင်းချင်းကအရင်ငိမ့်ချောင်းအောင်လုပ်လိုက်အောင်မြန်မာပြည်ကြီးကိုတမျိုးပြီးတမျိုးတိမ့်ဖို့ဆိုတာနောက်မှပြောနော်နောက်မှပြောကဲအားလုံးနော်ဂျင်နရယ်အကြောင်းကိုလည်းဥစဉ်ဟာဒီလောက်ဆိုဥစဉ်အားလုံးလည်းပြည်သူများအားလုံးသဘောပေါက်သွားပါပြီနော်အဲ့မှာဦးဇင်းတို့ဒီစောစောကဦးဇင်း generating တွေကိုခစ်တရဲ့ generating ကိုထောက်ထားနဲ့ခိုင်ခိုင်လုံးချပြပါရတဲ့အခါမှာအဲ့မှာဒီခုကခုမကွန်မန်းနဲ့မှာရေးနေတဲ့လူတွေကယုံတဲ့သူကရှိသေးတယ်ဗျာနော်။ကဲအားလုံးဒါပါပဲဗျာနော်။ကဲအားလုံးစိတ်ချမ်းသာကိုကြီးကြံ့မာခြင်းမနဲ့ပြည့်စုံရအန္တရာယ်ကင်းလို့ပြည့်ရှင်းကြပါစေဗျာ။ဦးဇင်းတို့မြန်မာနိုင်ငံကြီးအမြန်ဆုံးငြိမ်းချမ်းအေးချမ်းပါစေဗျာ။